看啥多大的乱你的地带比你不沾我是比比不看到美洲地图对半路对空一难对哈西家家哦西梦妈不妈နိုင်ငံရေးနဲ့ပတ်သက်ပြီးတော့အဆောင်ခံဆန္ဒပြပြီးကျွန်တော်တို့ရဲ့သဘောထားကိုပြတ်သားစွာနဲ့ထုတ်ဖော်ခြင်းလို့ပါအဆောင်ခံဆန္ဒပြပွဲကိုအောက်ပါအစီအစဉ်အတိုင်းစတင်ပါမယ်နံပါတ်1အနေနဲ့ကိုစိုးလင်းကနေအဖွင့်မှာစကားပြောပြခြင်းနံပါတ်2နေကအဆောင်ခံဆန္ဒပြတဲ့အထက်ကနေပြီးတော့ညီမလေး2ယောက်ကနေပြီးတော့ဘာကြောင့်ကျွန်တော်တို့အဆောင်ခံဆန္ဒပြတာလုပ်လဲရည်ရွယ်ချက်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဘာလို့တောင်းဆိုလဲနံပါတ်3ကကျတော့ဘာလို့ဘယ်လိုမျိုးကျွန်တော်တို့လုံးဆောင်ပြီးတောင်းဆိုမလဲအဲ့ဒါလေးကိုမြန်မာ version ရောအင်္ဂလိပ် version ရောနဲ့ပြောပြပါမယ်နောက်တစ်ခါကျတော့နံပါတ်3ကကျွန်တော် slogan နံပါတ်4ကကျတော့သွေးသစ္စာတခြင်းကိုဆိုပြီးတော့နံပါတ်5ကစပြီးတော့အဆောင်ခံဆန္ဒပြခြင်းစတင်ခြင်းကိုကြေညာပါမယ် We are here gathering to start hunger strike to protest against the military coup. We're gonna start hunger strike with the following program. 1. Opening speech by Kosolwin. Number 2. Two people who involved in hunger strike will explain the purpose of going on hunger strike. Number 3. Slogan. Number 4. Sing a song called Tuitisa. And then we will end the program by announcing the beginning of hunger strike. Number 2. Season ya Kosolwin ကနေပြီးတော့ဖွင့်မှာစကားပြောကြပေးပါကျေးဇူးတင်ပါတယ်ကျွန်တော်က88မျိုးဆက်ကတယောက်ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဒီနေရာမှာလာပြီးတော့ကျွန်တော်တို့ရဲ့ဆန္ဒအကြမ်းမဖက်တဲ့နေလမ်းတွေထဲမှာအမြင့်ဆုံးဖြစ်တဲ့အစာငတ်ခံဆန္ဒပြခြင်းကိစ္စကိုကျွန်တော်တို့ဒီမှာဆောင်ရွက်မှာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်ပြောချင်တာကအမိမြန်မာပြည်ကဒီမိုကရေစီချစ်မြတ်နိုးနေတဲ့မိဘပြည်သူများတိုင်းသူပြည်သားများတိုင်းရင်းသားညီကိုများအားလုံးဒီနေရာကနေနှုတ်ခွန်းဆက်ပါတယ်ကျွန်တော်တို့ရောက်တဲ့နေရာမှာစစ်အာဏာရှင်စနစ်ကိုရတဲ့နည်းတွေနဲ့ကျွန်တော်တို့အမြဲတမ်းဆန့်ကျင်ပါတယ်လွန်ခဲ့တဲ့33နှစ်ကဒီလိုခြေနေမျိုးမှာကျွန်တော်မြန်မာပြည်ထဲမှာလူငယ်တယောက်အနေနဲ့တက္ကသိုလ်ကျောင်းသားတယောက်အနေနဲ့ကျွန်တော်စစ်အာဏာရှင်ဘိုးနေဝင်းကိုဆန့်ကျင်ပြီးကျွန်တော်ထွက်လာပါတယ်အခု33နှစ်ကြာတော့ဩစတြေးလျနိုင်ငံကင်မရာမြို့ကစစ်အာဏာရှင်တွေကိုအကျိုးဆောင်ရွက်ပေးနေတဲ့စစ်အာဏာရှင်တွေရဲ့နောက်လိုက်ဒီတန်ယုံရှေ့မှာကျွန်တော်တစ်ခေါက်လာပြီးဆန္ဒပြခေါ်ထုတ်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဓိကဆန္ဒပြတဲ့ရည်ရွယ်ချက်ကတန်တမန်ရေးဆိုင်ရာတိုက်ပွဲကိုကျွန်တော်တို့ဆင်နွှဲတာဖြစ်ပါတယ်မြန်မာပြည်သူပြည်သားများကျွန်တော်တို့နဲ့အတူတူအာဏာရှင်စနစ်အဆုံးသတ်တိုက်ပွဲကိုဒီချိန်ဒီ2021နွေဦးတော်လှန်ရေးကာလမှာ Generation Z ကနေစပြီးတော့88မျိုးဆက်ပေါင်းမြောက်များစွာတိုက်ပွဲဝင်လာတာဒါအဆုံးသတ်တိုက်ပွဲဖြစ်စေခြင်းနဲ့ယုံကြည်တယ်ဒီတိုက်ပွဲအောင်မြင်မယ်လို့ကျွန်တော်တို့အပြည့်အဝယုံကြည်တဲ့အတွက်ဒီတန်ရုံးရှင်မှာကျွန်တော်တို့ရဲ့ဆန္ဒကိုလာထုတ်ဖော်ခြင်းဖြစ်ပါတယ်။ဩစတြေးလျအစိုးရနဲ့ဩစတြေးလျမှာရှိတဲ့မြန်မာမိသားစုများကိုလည်းမြစ်တရက်ခံလိုပါတယ်။ကျွန်တော်တို့ဟာရောက်တဲ့နေရာမှာရတဲ့ခြေနေကိုကျွန်တော်တို့စစ်အာဏာရှင်တွေကိုကျွန်တော်တို့ပြင်းပြင်းထန်ထန်ဆက်ကျင်ဖို့ကျွန်တော်တို့မှာတောင်းရှိပါတယ်ကျွန်တော်တို့မြန်မာပြည်သူပြည်သားများနဲ့အတူတကွကျွန်တော်တို့လက်တွဲပြီးတော့တစ်ချိန်တည်းမှာကျွန်တော်တို့ဟန်ချက်ညီညီတိုက်ပွဲဝင်ဖို့ကျွန်တော်မြစ်တာရက်ခံရင်းနဲ့နှုတ်ခွန်းဆက်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဘာတွေကိုလုံးဆောင်ပေးမလဲဆိုတာကိုပြောချင်ပါတယ်ပထမဆုံးရည်ရွယ်ချက်အနေနဲ့နံပါတ်1ပြည်သူကမှမရက်တည်သောဩစတြေးလျနိုင်ငံရှိမြန်မာနိုင်ငံဆိုင်ရာတန်ယုံဝင်းအတွင်းမှစစ်အကြမ်းဖက်လက်အောက်ခံအဖွဲ့သည်ဩစတြေးလျနိုင်ငံရှိမြန်မာတန်ယုံမှထွက်ခွာရန်နံပါတ်2တတမရေးရာကိစ္စများကိုဩစတြေးလျနိုင်ငံအနေဖြင့် National Unity Government NUG နှင့်လက်တွဲလှုပ်ဆောင်ရန်နံပါတ်3ဩစတြေးလျရောက်အမှန်တရားဘက်တော်သားနှင့်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုလိုလားသောမြန်မာနိုင်ငံသားများအနေဖြင့်ဩစတြေးလျနိုင်ငံရှိမြန်မာတန်ယုံကိုမြန်မာပြည်တွင်တိုက်ပွဲဝင်ခဲ့သောနိုင်ငံသားများအတွက်ထိမ့်သိမ်းဆောက်ရှောက်ရန်ဖြစ်ပါရဲ့ရှင်ပြီးတော့တမီးတို့ဒီဟာကိုလုပ်ရတဲ့အတွက်ကြောင့်မလို့တမီးတို့တောင်းဆိုချက်အနေနဲ့ကတော့နံပါတ်1မြန်မာပြည်တွင်ဖြစ်ပွားနေသောစစ်အုပ်စု၏အကြမ်းဖက်မှုများကိုလစ်လျူရှုပြီးပြည်သူများမှပေးဆောင်ထားသောအခွန်ဘဏ္ဍာငွေဖြင့်လစာရယူကပြည်သူ့ဘက်မှမရက်တည်သောဩစတြေးလျနိုင်ငံရှိ
မြန်မာနိုင်ငံဆိုင်ရာတန်ရုံးအတွင်းမှစစ်အကြမ်းဖက်အုပ်စုလောက်ခံအဖွဲ့ဒီပြည်သူဝန်ထမ်းမဟုတ်ပါထို့ကြောင့်စစ်အကြမ်းဖက်လက်အောက်ခံများတန်ရုံးအတွင်းမှအပြီးတိုင်ထွက်သွားရင်တောင်းဆိုသည်ဆက်လက်ပြီးရင်ဆိုပါကပြည်သူအစိုးရဖြစ်သောအမျိုးသားညီညွတ်ရေးအစိုးရ၏ညွှန်ကြားမှုအတိုင်းသာလှုပ်ဆောင်မည်ဟုယူဆသည်မြန်မာပြည်တွင်ဖြစ်ပွားနေသောနံပါတ်2မြန်မာပြည်တွင်ဖြစ်ပွားနေသောစစ်အကြမ်းဖက်အုပ်စု၏လူသားချင်းမစာနာပဲပြည်သူများအပေါ်ရက်စက်မှုများကိုရှုတ်ချခြင်းမရှိသောအကြမ်းဖက်မှုခံနေရသောပြည်သူများဘက်မှမရက်တည်သောတန်ရုံးတွင်မှစစ်အကြမ်းဖက်ဩဇာကများကိုလူသားချင်းစာနာမှုနှင့်ဒီမိုကရေစီကိုအလေးထားသောဩစတြေးလျအစိုးရအနေဖြင့်ဆက်လက်နေထိုင်ခွင့်မပြုရန်တောင်းဆိုသည်နံပါတ်3ဩစတြေးလျအစိုးရအနေဖြင့်ပြည်သူများမှတခဲနဲ့ထောက်ခံအတည်ပြုထားသော NUG နှင့် NUG မှခံအပ်မည့်တတမန်များကိုသာတတမန်ကိစ္စများပြောဆိုဆောင်ရွက်ပေးရန်တောင်းဆိုသည်အခုလိုတောင်းဆိုခြင်းအတွက်သမီးတို့အနေနဲ့သမီးတို့အခု Generation HYZ 10ယောက်ကနေပြီးတော့48နာရီအစာငတ်ခံဆန္ဒပြရာတွင်ဆန္ဒပြခြင်းဖြင့်ကျမတို့လူကြီးလူငယ်10ယောက်ကနေပြီးအထက်ပါအချက်များကိုပြင်းထန်စွာတောင်းဆိုသည်အားလုံးကိုကျေးဇူးတင်ပါတယ်ရှင် of military coup in Myanmar. We strongly condemn the use of lethal force and violence against civilians. The military must keep their loyalty to the will of the people and their allegiance to the sovereignty of the people of Myanmar. The Embassy of the Union of Myanmar in Australia must represent the people of Myanmar to the people of Australia. We strongly urge the Ambassador, Mr. Tao Aung and staff at the Embassy to stand with the people of Myanmar and represent them and speak their voice here in Australia. We condemn the Ambassador and the staff for betraying the people of Myanmar by supporting the military coup. We call on the Australian government to stand with the people of Myanmar and their rightfully elected National Unity Government. We welcome the newly formed National Unity Government by the elected members of the Parliament. We urge the Australian government to accept the newly appointed Myanmar Ambassador to Australia by the National Unity Government. Thank you. Yeah, thank you, sister. Now, according to our program, the slogan. So, ကျွန်တော်တို့မနေ့က12နာရီကနေစတင်ခဲ့တဲ့အစာငတ်ခံဆန္ဒပြခြင်းကိုဒုတိယနေ့အနေနဲ့ကင်မရာမှာရှိရမြန်မာတန်ရုံးရှိမှာအောက်ပါစီစဉ်နေနဲ့ဖွင့်လှစ်ပြီးတော့ဆက်လက်လက်ဆောင်သွားပါမယ်။နံပါတ်1အနေနဲ့အစာငတ်ခံဆန္ဒပြတဲ့ထဲကညီမလေး2ယောက်ကနေရောက်တဲ့ခံစားနေရမနေသားရမီတွေလက်တွေပြဘကုံးပေါ်တိုင်းမြင်ထားတဲ့မိသားတွေနားတဲ့ချာနေရမလို့တဲ့ခက်ခဲရရှိစီကုန်တဲ့ကြော်သွားမဲ့စိတ်ကိုထားရောက်ချင်ကိုဝိုင်းလို့ကြရင်ပိတ်ထားတဲ့ကားများကွင်မှာပါဒီလေးကောင်းမှာတောင်းလုံးနာလို့ရမှာဟဲ့မတရားကိုရရင်ရတရားရဲ့ဆုံးဖြတ်သွားမှာပါတန်ဖိုးတွေရှိမှချစေကြောင်းလုံးမောင်းထုတ်သွားမှာပါနိုင်ရရင်ကရင်ကမယ်နိုင်ရရင်သွေးရရဲ့နေမှာပိတ်ထားတဲ့နာတွေကအကုန်လုံးအော်ပြောမှကြပါပါအာနာရှင်မောင်းတော့ကြမယ်လို့ရှိဒီလူတွေကန့်ွက်ကြမယ်လို့ရှိတန်ဖိုးတွေလို့သူပြီးအနန္တရာပြရဲ့ရင်မို့လို့ဒီအာနာရှင်မောင်းတော့ကြမယ်လို့ရှိဒီလူတွေကန့်ွက်ကြမယ်လို့ရှိတန်ဖိုးတွေလို့သူပြီးတရားပြရဲ့ရင်မို့လို့ဒီဆန္ဒပေါ်တော့ကြမယ်အမေရဘက်မှာငါတို့ရဲ့ဒီ
ရှိပြည်သူတွေကန့်ကွက်ကြမယ်လို့ရှိတန်ဖိုးတွေကိုသူသိမတရားတွေရဲ့မို့လို့ပြီးဆန္ဒပေါ်တော့ကြမယ်မတရားဘက်မှာငါတို့ရဲ့တည်ပြီးဆန္ဒပေါ်တော့ကြမယ်မတရားဘက်မှာငါတို့ရဲ့တည်ပြီးDemocracy, yashi, hey, oh, hey, oh, hey. Democracy, yashi, hey, oh, hey, oh, hey. Hey, hey, ha, ha, hey, hey, ha, ha. Yo, hey, yo, track, yo, hey, yo, track. Yeah, oh, oh, yeah, me. Yeah, oh, oh, yeah, me. Yeah, oh, oh, yeah, me. Da dong me dong lan xie ren ka ling su ji go bao wei xia men nhìn chân lưng đi đu tuổi ao lâu với sống thuê xia men lần lần này chưa sợ ta sẽ âu trong yu nhà ao về Dong đuôi chân đuôi đi vô lù men Dong đừng lòng ta đuôi che vô lù men Dong bị ta cô tô sống phía xa men lần lần này giờ sợ ta sẽ âu trong yu nhà bao quê Thầm mong thời đi câu nhìn nhà giao men Gạo sông tay quen này thì cha thu thuang Gạo trông em dù dân trâu hú trong cá sấu thế yêu mình Ta chế câu nó sẽ truy nghe yêu sự ô châu dù nhà châu quê Don't tuy chân người đi vô lù men Don't đừng đông ta đuôi che vô lù men Don't bị ta cô tô sống phía xa men lần lần này giờ sợ ta sẽ ôm châu yu nhà bao quê Yo,
ဒေသကိုလေးခံစားဒေါသပြေလွှမ်းနေတဲ့ဒေသပြည်နေမှုတံကိုဆက်ပြီးမကန်တော့မဲ့တို့ပြည်သူတွေပန်းအလုံးတွေခုံရည်တန်းတွေဟာစီကြကြအိုးစီဘုံမောက်ပါနေတဲ့ရောက်ချင်းရှင်သန်မဲ့သမိုင်းဦးတန်းတွင်စေဒီတိုင်းပွဲကိုတူတူဆွဲလက်တွေမဖြုတ်ချမ်းပဲရင်ဆိုင်မလားရုပ်ချင်းများလုံးကဘာသေးခုကုန်မလွဲတမ်းပဲမြင်နေရလွတ်လပ်တဲ့ဘဝတဲ့တွင်တိုင်းပွဲကိုဆက်ဝင်နေကြလူလူဒီတန်ကိုလေးခံစားတော့တာပြေလွန်နေတဲ့ဒီတန်ဒီနေမှုတန်ကိုဆက်ပြီးမကန်တော့မဲ့တို့ပြည်သူတွေပန်းလုံးတွေခုံညီတန်တွေဟာစီကြကြအိုးဒီဘုံမောက်ပါနေတဲ့ရောက်ချင်းရှင်သန်မဲ့သမိုင်းဦးတန်းတွင်စေဒီတိုက်ပွဲကိုတူတူတွဲလက်တွေမပြုတ်တမ်းမဲ့ရင်ဆိုင်မလားရုပ်ချင်းများလုံးကဘာသေးခုကုန်မလွဲတမ်းမဲ့မြင်နေရဟိုလွတ်လပ်တဲ့ဘဝတဲ့တွေ့တိုက်ပွဲကိုဆက်ဝင်နေကြလူလူဒေသကိုလေးခံစားတော့တာပြေလွန်နေတဲ့ဒေသဒီနေကူတံကိုဆက်ပြီးခံတော့မဲ့တို့ပြည်သူတွေပန်းလုံးတွေခုံမိတဲ့တွေဟာစီရကြအိုးစီဘုံမောက်ပါနေတဲ့ရောက်ချင်းရှင်သန်မဲ့သမိုင်းဦးရန်တွင်စေကျွန်တော်နာမည်စုမြဝင်းပါကျွန်တော်တို့ကျောင်း၄ယောက်ပေါ့၄ယောက်ရယ်နောက်အကို3ယောက်ရယ်နောက်အမ1ယောက်ရယ်ကျွန်တော်တို့10ယောက်ကျန်ခဲ့တဲ့21ရက်နေ့ဗုဒ္ဓဟူးနေ့12နာရီကနေစပြီးတော့ဟန်ကာစဆက်နာရီလုပ်ခဲ့ပါတယ်ဒီနေ့ပြီးမြောက်တယ်ပေါ့ဒီနေ့12နာရီပြီးမယ်အဲ့ဒါအတွက်ကိုကျွန်တော်တို့ပိတ်ပွဲခဏလေးလုပ်ချက်ပါအဲ့ဒါတက်ကိုလာပြီးတော့ဝန်းရံပေးကြတဲ့မိတ်ဆွေတွေအကုန်လုံးကိုရီမတွေညီမလေးတွေမောင်လေးတွေအကုန်လုံးကိုကျေးဇူးတင်ပါတယ်ပထမဆုံးကျွန်တော်တို့ဒီဆိုကန်လေးနဲ့ရင်စကြပါတယ်ပြီးတော့ရင်ကျွန်တော်တို့ကအဲစာကခံဆန္ဒပြတွေကဂျန်စီညီမလေးတယောက်ကကျွန်တော်တို့လုပ်တဲ့ရည်ရွယ်ချက်လေးရယ်ပြီးတော့ရင်ကျွန်တော်တို့ကူညီပေးတဲ့သူတွေကိုကျေးဇူးတင်စကားလေးပြောချင်တယ်ပြီးတော့ရင်ကျွန်တော်တို့နောက်ဆုံးအနေနဲ့ကြတော့ကျွန်တော်တို့ဒီရက်မှာဘလို့တွေနည်းနည်းခံစားရတယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးပြောချင်တယ်အဲ့ဒါပြီးတော့တော့နံပါတ်3အနေနဲ့ကိုစိုးလေးရနေပြီးတော့48နာရီကျွန်တော်တို့စာငတ်ခံဆန္ဒပြတာအောင်မြင်စွာနဲ့ပြီးရဆိုတဲ့အကြောင်းလေးသူပြောပါလိမ့်မယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော် slogan လေးရွတ်ဆိုချင်ပါတယ်စစ်အာဏာရှင်စစ်အာဏာရှင်စစ်အာဏာရှင်မင်းအောင်လိုက်စစ်တပ်မင်းအောင်လိုက်စစ်တပ်မင်းအောင်လိုက်စစ်တပ်အာဏာရှင်တမ်းမဲ့အာဏာရှင်တမ်းမဲ့အာဏာရှင်တမ်းရုံအာဏာရှင်တမ်းရုံပြည်သူအာဏာပြည်သူပြန်ပဲပြည်သူအာဏာပြည်သူပြန်ပဲပြည်သူအာဏာပြည်သူပြန်ပဲပြည်သူပြန်ရုံပြည်သူပြန်ပဲပြည်သူပြန်ရုံပြည်သူပြန်ပဲပြည်သူပြန်ရုံပြည်သူပြန်ပဲပြည်သူဆိုရပြည်သူပြန်ပဲပြည်သူဆိုရပြည်သူပြန်ပဲရဲတော်လို့အောင်ရမည်ရဲတော်လို့အောင်ရမည်ရဲတော်လို့အောင်ရမည်ဟုတ်ကဲ့ဒုတိယအနေနဲ့ညီမလေးတယောက်ကဒီစာခံဆန္ဒပြတဲ့နေရာအကြောင်းသူလေးဂျန်စီကတယောက်ကနေပြီးတော့ကျွန်တော်တို့လုပ်တဲ့ရည်ရွယ်ချက်ရယ်ပြီးတော့ကျွန်တော်တို့လုပ်နေတဲ့အတွင်းမှာဘယ်လိုတွေလုပ်ခဲ့တယ်ဆိုတဲ့အကြောင်းရယ်ပြီးတော့ကျွန်တော်တို့အကူအညီတဲ့စစ်တီရောကမ်ဘာရာရောဒီဩစတြေးလျမှာရှိတဲ့မြန်မာတွေအကုန်လုံးကျေးဇူးတင်စကားပြောချင်ပါတယ်မြန်မာလေးကိုဖိတ်ခေါ်ပါတယ်
အားလုံးမင်္ဂလာပါသမီးနာမည်အေးငိမ့်ပါသမီးအဆောင်ငန်းခံဆန္ဒပြရတဲ့တယောက်ပါ21ရက်နေ့လယ်ရာစပြီးတော့ဒီနေ့နေ့လယ်7 နာရီထိ48 နာရီအဆောင်ငန်းခံဆန္ဒပြခြင်းကိုအောက်ပါရွေချက်များဖြင့်ပြုလုပ်ခဲ့ပါတယ်နံပါတ်1ပြည်သူ့ဘက်မှမရက်တည်သောဩစတြေးလျနိုင်ငံရှိမြန်မာနိုင်ငံဆိုင်ရာတန်ရုံးဝင်အတွင်းမှစစ်အကြမ်းဖက်လက်အောက်ခံအဖွဲ့သည်ဩစတြေးလျနိုင်ငံရှိမြန်မာနိုင်ငံတန်ရုံးမှထွက်သွားရန်နံပါတ်2တန်တမန်ရေးရာကိစ္စများကိုအော်စီနိုင်ငံအနေဖြင့် NUG နှင့်လက်တွဲလှုပ်ဆောင်ရန်နံပါတ်3အော်စီရောက်အမှန်တရားလိုလားသောမြန်မာနိုင်ငံသားများအနေဖြင့်ဩစတြေးလျနိုင်ငံရှိမြန်မာတန်ရုံးကိုမြန်မာပြည်တွင်တိုက်ပွဲဝင်ခဲ့သောနိုင်ငံသားများအတွက်ထိန်းသိမ်းထောက်ချရန်တို့ဖြစ်ပါတယ်သမီးတို့အဆောင်ငန်းခံဆန္ဒပြနေစဉ်အတွင်းမှာလည်းတော်လှန်ရေးမိန့်ခွန်းတွေဖွင့်ခြင်းတော်လှန်ရေးတခြင်းများဖွင့်ခြင်းသမီးတို့ရဲ့ခံစားချက်များကိုမိုက်ခရိုဖုန်းများနဲ့တောက်လျှောက်ပြောခြင်းတန်အမတ်ဟောင်းဦးတော်အောင်မျိုးနဲ့ဝန်ထမ်းတွေတန်ရုံးကိုအဝင်ထွက်လုပ်တိုင်းကြွေးကြော်တဲ့များဖြစ်ကျွေးခြင်းများဖြင့်သမီးတို့သဘောထားများကိုပြက်ပြက်သားသားပြင်းထန်စွာဆန္ဒထုတ်ဖော်ခဲ့ပါတယ်အဆောင်ငန်းခံဆန္ဒပြခြင်း48 နာရီပြည့်မြောက်အပြီးမှာလည်းသမီးတို့ရဲ့ statement ကို American, England, New Zealand, Canadaကိုရီးယားနဲ့ဂျပန်တန်ရုံးတွေကိုလူကိုယ်တိုင်ဂျပန်တန်ရုံးများကိုလည်းပဲလူကိုယ်တိုင်ဒီနေ့သွားပေးဖို့အတွက်ပြင်ဆင်ထားပါတယ်။သမီးတို့ရဲ့လှုံ့ဆော်ချက်တွေကမြန်မာနိုင်ငံဒီမိုကရေစီရရှိဖို့အတွက်အထောက်အကူဖြစ်လိမ့်မယ်လို့လည်းပဲအားလုံးမျှော်လင့်ပါတယ်။လုံခြုံရေးမရှိအောင်စောင့်ရှောက်ပေးတဲ့ကင်မရာမအကိုမတွေကင်မရာရောက်မြန်မာများအတင်းနဲ့စစ်တနီကအကိုရီမတွေသမီးတို့အဆောင်ငတ်ခံဆန္ဒပြတော့လူကြီးလူငယ်ရှေ့ရောက်နဲ့နေရောညရောအတူတူတိုက်ပွဲဝင်နေတဲ့ဦးညိုတို့ကိုလည်းကျေးဇူးအများကြီးတင်ပါတယ်။သမီးတို့မြန်မာပြည်ဒီမိုကရေစီရရှိတဲ့အတွက်အတူတူတိုက်ပွဲဝင်ကြမယ်လို့ပြောရင်းနဲ့ပဲအရေးပါလို့အရေးပါလို့အရေးပါလို့အားလုံးကျေးဇူးတင်ပါတယ်ညီမလေးကိုကျေးဇူးတင်ပါတယ် Okay. Hi, Sam. Yeah. Can you please give a speech? Yes. Yeah, he's our Japanese friend. Yeah, he support since he came also on West. Somebody Satoshi Canberra, and I'm a member of Happy Science. And now Happy Science all over the world are supporting Burmese people from like Japan, Thailand, London, America, and so on. So I'm not one person. Yes, and I really believe that we have to stand up as a one to be against military coup in Tibet, and also in there are so many people who lost the freedom in Tibet, in Uyghur, in Hong Kong, and the next might be Thailand and Malaysia or Singapore. So I think we are now standing up as a one people, as from Asia, to be against totalitarian regime. We want to support you, and we are together, and we will achieve freedom and democracy in Asia. Thank you. Thank you. Thank you so much, Sam. ကျွန်တော်ကိုစိုးတွေကိုဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ပြီးအောင်မြင်စွာပြီးဆုံးကြောင်းလေးပြောစေချင်လို့အားလုံးမင်္ဂလာပါဒီနေ့ကြွရောက်လာကြတဲ့မိတ်ဆွေသင်္ကားတွေအားလုံးကျွန်တော်တို့လာပြီးတော့ support ပေးကြတဲ့အတွက်အထူးပဲကျွန်တော်ကျေးဇူးတင်ပါတယ်တောက်ကြနေလည်းဖြစ်တယ်မှားတဲ့ကြားတွေကဆိုတော့ကျွန်တော်ခံစားမိတာကကျွန်တော်တို့အားလုံးတစ်ပန်လည်းဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ခံစားမိပါတယ်ကျွန်တော်တို့ဘုံရန်သူကိုကျွန်တော်တို့အပြတ်ညီညွတ်တိုက်ဖို့ဒါအားပါပဲဒီတော့ကျွန်တော်တို့အခုခေါ်လိုက်တဲ့အစိုးရအသစ်ကိုကျွန်တော်တို့ကြပြနေတဲ့ကြိုဆိုဖို့လဲဒါခွန်အားတွေပါပဲအဲ့တော့ကျွန်တော်ကင်မရာမှာရှိနေတဲ့ကင်မရာရောက်မြန်မာများအသင်းကမိသားစုတွေအကုန်လုံးလည်းအထူးပဲကျေးဇူးတင်တဲ့ individual လာပြီးတော့ကျွန်တော်တို့ညဘက်ကောနေ့ဘက်ကောလာပြီးတော့အစားတောက်တွေလူတာတွေအားလုံးပြီးတော့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်နည်းနည်းလေး12နာရီမထိုးသေးဘူးပေါ့နော်12နာရီကြာရင်ကျွန်တော်တို့48နာရီတိတိပြည့်မှာပါအခု6မိနစ်9မိနစ်လောက်ကြာပါသေးတယ်6မိနစ်9မိနစ်မှာကျွန်တော်နည်းနည်းပြောချင်တာကကျွန်တော်တို့ကဗမာပြည်မှာအာဏာရှင်ကမတရားဖိနှိပ်နေတဲ့ကိစ္စကိုကျွန်တော်တို့ညီကိုတွေနဲ့အတူညီလေးတွေနဲ့အတူကျွန်တော်တို့တိုက်ပွဲဝင်ခြင်းပါတယ်ကျွန်တော်88ကကျွန်တော်တို့လည်းအဲ့ဒီအရွယ်ပါပဲ
ဒါပေမဲ့ကျွန်တော်တို့အဲ့ဒီမှာမရှိတဲ့အတွက်ကျွန်တော်တို့ရောက်တဲ့နေရာမှာကျွန်တော်ဗမာနေလဲကျွန်တော်ဩစတြေးလျမှာနေတယ်ကျွန်တော်ဩစတြေးလျမှာနေကျွန်တော်ဘာလုပ်ပေးလို့ရလဲကျွန်တော် community ကနေဘာတွေလုပ်ပေးနိုင်လဲဆိုတာကိုပဲကျွန်တော်စဉ်းစားပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီတန်ရုံးကိုကျွန်တော်တို့ရွေးပြီးတော့ကျွန်တော်တို့ဒီတန်မတ်ဟာကျွန်တော်တို့တန်မတ်မဟုတ်တော့ပါဘူးမဟုတ်တော့ပြင်မဲ့သူမဖယ်သေးပါဘူးဆောက်ချက်မရှိဘူးဒီဒိဗေကသူကဩစတြေးလျအစိုးရနဲ့သူတို့နဲ့တန်တမန်ရေးကကြံနေသေးပါဘူးကျွန်တော်တို့မှာအခုအစိုးရပေါ်လာပါပြီအဲ့တော့ National Unity Government ဆိုတဲ့အစိုးရကျွန်တော်တို့ပြည်သူ့အစိုးရပေါ်လာပါပြီပေါ်လာရင်ကျွန်တော်တို့လည်းသူတို့ကိုပြောထားတဲ့တန်မတ်လွတ်ပေးဖို့တန်မတ်လွတ်ပါလိမ့်မယ်အစိုးရကတန်မတ်လွတ်လာရင်ကျွန်တော်တို့ဒီတန်ရုံးတွေကတန်မတ်ဆိုတဲ့လူတွေဖတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က community တစ်ခုလုံးကိုကျွန်တော်အသိပေးချင်တာကတန်မတ်ဒီကနေထွက်သွားပြီးတော့ဒီတန်ရုံးပြည်သူတွေရဲ့တန်ရုံးဖြစ်ဖို့ကျွန်တော်တို့ campaign အနေနဲ့လှုပ်ဆောင်နေပါတယ်လို့ဒီဥစ္စာကျွန်တော်တို့ရဲ့ one of the process ပါကျွန်တော်တို့စန္ဒပြတာတွေရှေ့ပိုင်းမှာလုပ်ပြီးစာတွေပို့ပြီးတွေးခွင့်တွေတောင်းပြီးဆွေးနွေးပြီးတိုင်းနဲ့မရအောင်အခုကျွန်တော်တို့အားလာလုပ်တယ်48နာရီလာလုပ်တယ်သူသိပါတယ်ဒီတန်ရုံးနဲ့သူနဲ့အများကြီးမဆိုင်တော့ဘူးဆိုတာသူသိတယ်ကျွန်တော်တို့နောက်တစ်ဆင့်တန်ရုံးကနောက်တစ်ဆင့် campaign ကိုကျွန်တော်ဆက်လုပ်အောင်မှာဖြစ်ပါတယ်တော့ကျွန်တော်တန်ဝင်လို့အဲ့တော့ဒီကုန်းချုပ်အနေနဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီတိုက်ပွဲနိုင်မှဖြစ်မယ်ညီတို့ဆိုစီကျွန်တော်တို့အာကာရတွေကျွန်တော်တို့ရဲ့အတွေ့အကြုံခါးပြီးခဲ့တာတွေအားလုံးချထားပြီးတော့နိုင်အောင်တိုက်မှဖြစ်မယ်ဒီတိုက်ပွဲနိုင်အောင်မဟုတ်နိုင်မှနိုင်မယ်နိုင်ဖို့နိုင်ရမယ်ဆိုတော့ကျွန်တော်တို့နိုင်ဖို့နိုင်ရမယ်ဆိုတဲ့စိတ်နဲ့ဒီတိုက်ပွဲကိုအတူတကွတက်ညီလက်ညီကျွန်တော်တို့တိုက်ကြပါစို့လို့ကျွန်တော်မြစ်တာရက်ခတ်ရင်းနဲ့ကျွန်တော်တို့48နာရီအစံရခံဆန္ဒပြတဲ့စစ်အာဏာသိမ်းတာဆက်ကျင်ဆန္ဒပြတဲ့အခမ်းအနားလည်းဒီမှာပဲအောင်ပြစွာပြီးဆုံးပြီလို့ကျွန်တော်ကြေညာပါတယ်ခင်ဗျာစစ်အာဏာရှင်လုံးရှိစစ်အာဏာရှင်လုံးရှိစစ်အာဏာရှင်လုံးရှိမင်းအောင်စစ်တပ်လုံးရှိမင်းအောင်စစ်တပ်လုံးရှိမင်းအောင်စစ်တပ်လုံးရှိအာဏာရှင်တမန်လုံးရှိအာဏာရှင်တမန်လုံးရှိအာဏာရှင်တယုံလုံးရှိအာဏာရှင်တယုံလုံးရှိပြည်သူအာဏာပြည်သူကပဲပြည်သူအာဏာပြည်သူကပဲပြည်သူတယုံပြည်သူကပဲပြည်သူတယုံပြည်သူကပဲရဲဘော်အောင်ရမည်ရဲဘော်အောင်ရမည်ရဲဘော်အောင်ရမည်ကျေးဇူးတင်ပါတယ်ကိုရန်မြစ်သူစေအောင်ကြောက်ဒါနောက်ပြောင်းသွားဟုတ်ကဲ့ကိုက MC ကဂျန်စီကကိုရန်မြစ်သူပါဒါ NUG ကိုထောက်ခံတဲ့ပွဲတောင်းနေဆက်လို့ဆက်ချတော့ရင်တော့ officially MC ကိုလဲပြီးပါဒီမှာကျွန်တော်တို့ကအခု12 o'clock ပေါ့နော် 12:30 မှာတော့ bus ကားလာလိမ့်မယ်ဆိုတော့ bus ကားရောက်လို့ရှိရင်ကျွန်တော်တို့ကပါလီမန်ကိုသွားမယ်ပေါ့လေဒီ half an hour time မှာ MC ကနေပြီးတော့မှ introduction ပြောလိမ့်မယ်ပြီးသွားရင်ကျွန်တော်တို့ကဘာမကြည့်ဘူးချင်းဆိုမယ်ပြီးရင် slogan ရှိမယ်ကျွန်တော်ဒီဟာလေးလှုပ်ဆောင်နေတဲ့အချိန်မှာ delegation teams ကနေပြီးတော့ Brunei တန်ယုံနဲ့ Indonesia တန်ယုံကို statement သွားပေးဖို့အစီအစဉ်ရှိလိမ့်မယ်ဆိုတော့ဒါ half an hour time ပေါ့နော်ဒီတော်တင်မှာကျွန်တော်တို့slogan တို့ sound ဆိုရှိမယ်အချိန်မကြည့်ပေါ့နော်အဲ့ဒါလေးပါ thank you and I'll just start my speech now and before I start please allow me to speak English because I prepared the speech in English I didn't prepare in German sorry about that so I'd like to begin by acknowledging the traditional custodian of the land on which we gather today and pay my respect to their elders, past and present. I extend that respect to Aboriginal and Torres Strait Islanders here today. Thank you everyone for making the time to come here. I know it's not an easy decision, especially during a weekday. I know it's a hard work, and some of us who work have to take leave. And those who call in sick, please let us know so that you don't have to be in the photograph. On a serious note, we're here today to support our heroes, our hunger strikers, who are using their own body sacrifice into a powerful tools to expose injustice, to overturn prejudice,
hunger strike in history have made its greatest political gains, even overthrown empires. The world's most famous exponents of the hunger strike, Mahatma Gandhi, wrote in his letters to a disciple that under certain circumstances, fasting is the one weapon given by God for the use in times of utter helplessness. While we may be in 21st century, it demonstrates that the ancient form of protest has lost none of its power. It's still very effective. Indeed, in the digital age, the hunger strike is finding its new influence, as sometimes we have even seen in the news as a global movement. So from here, we'd like to acknowledge the bravery of our heroes, our Myanmar hunger strikers, and commend them for their effort in exposing the corruption of military-affiliated officials, serious violators of human rights, and also those who are perpetrators of Myanmar military in this Myanmar embassy, right here in this country that values human rights and democracy. We want to thank the hunger strikers humbly for their effort in demanding Australian government to take urgent and concrete measures to take actions to pursue the accountability for war crimes and human rights violations committed by the military junta. Statements are welcome, however, they are not very effective in stopping this military murderous campaign against the innocent and unarmed Myanmar civilians. So yeah, once again, on behalf of our hunger strikers, I'm here today calling on Marines Payne to do her job, take actions, impose immediate visa bans on those who are in this Myanmar embassy, swallowing this land with their blood-stained hands. If Maurice Payne is planning to make another statement, we do not want to read or hear anything other than the fact that Myanmar military is recognized as a terrorist organization. This is not the time for quiet diplomacy. People are dying every day in Myanmar. On the day of the highest mass massacre, 82 people were shot dead in one city. You heard that right. 82 unarmed civilians fleeing from the military in the city of Bago were shot dead on just one day. Myanmar military has lost their humanity. I'm sorry, they never had it in the first place. There's nothing they are incapable of. Military will be laughing at your soft approach or your quiet diplomacy, Maurice Payne. Till date, you can't even negotiate any leniency for Shantana, your own citizen. So please let me repeat again. Take actions. Impose immediate visa bans on those who are in this Myanmar embassy, swallowing this land with their blood-stained hands. Most importantly, here, we want to urge Australian government to recognize the newly formed People's Government, National Unity Government of Myanmar, NUG, and the democratically elected Parliamentarian of Myanmar, CRPH, Committee representing Priyansu Lutto. NUG is the only legitimate government that Myanmar people accept. Only NUG has control over the sovereign state of Myanmar. Both NUG and CRPH continues to reflect the will of Myanmar people and their desire for freedom, democracy, and basic human rights. Australian government must also respect the will and desire of people in Myanmar as an international community and a country that values human rights and democracy. It's going to be 3 months since the coup at the end of this month. But just look at yesterday. The people are still protesting on the street of many cities, risking their lives and family, their security, and their social status to show their desire to the world. They are shouting out, hoping their voices would be heard by prominent and powerful world leaders. They are praying every day to be saved from
this murderous military junta. Australian government must respect that there's no option for peace as long as military armed forces are attempting to force the people and countries into submission. This is not about politics. This is about innocent people who are halfway through the process gaining their freedom. Australian government can at least offer a little push. Please give support and recognition to both NUG and CRPH. Only the NUG and CRPH that will be able to restore the peace and security of Myanmar. Hunger strikers and fellow activists, lastly, I want to speak to you. We don't leave here and stop. I repeat, we don't leave here and stop. It's a longevity. It's going to be a long fight. Some of you are doctors, engineers, artists, and students. Some of you are bankers, lawyers, some of their shops. But know this, you are all important. Your individual power, your individual voice is very, very important. We are fortunate enough to be able to exercise our rights and demand actions from the Australian government to help support the suffering, unfairness and serious human rights violation in Myanmar. So, we must all join together to make this a better world. We can all do this together and make this special. We must carry on with this fight. Thank you, everyone. ချင်းလေးကဘာမချေဘူးတချင်းလေးဆိုလိုက်မယ်ပေါ့နော်ပြီးသွားလို့ရှိရင် program break လေးပေါ့ပြီးကျွန်တော်တို့slogan လေးကိုညီမတို့ဥဆောင်ပြီးတော့ slogan လေးနည်းနည်းပေါ်မယ်ပြီးကျွန်တော်တို့တွေးတစ္ဆာတချင်းတစ်ပုတ်လောက်ဆိုမယ်ပြီး community တွေကနေပြီးတော့မှ9ယောက်လောက်ပေါ့နော် representative ပဲဖြစ်ဖြစ် interested person ပဲဖြစ်ဖြစ်တယောက်2မိနစ်လောက်စီ speech လေးပေးဖို့တော့ဖိတ်ခေါ်ပါမယ်နော် slogan လေးနည်းနည်းပြန်អော်ပေးဖို့ဖိတ်
community တွေကနေပြီးတော့မှကျေးဇူးပြီးတော့ကျွန်တော်9ယောက်လောက်ဖိတ်ပါမယ်ကျေးဇူးပြီးလည်းကလေးထောင်ပေးပါစကားပြောပေးတယ်တိမ်မဝင်စလိုက်ကြောက် community ပြီးတော့ကျွန်တော်တော့မှပြော community တွေကကိုကြီးကောင်းကျွန်တော်တို့ဟင်းစားလုပ်ပေးပါဟင်းစားလုပ်ပေးပါပြောချင်တဲ့ဟောဒီတထောင်စားတွေကိုမောက်ထုတ်ဖို့လုပ်တယ်ကျွန်တော်တို့ဒီတထောင်စားတွေကိုမောက်ထုတ်ဖို့ community တွေလာပါโอเคကျွန်တော်တို့မောက်ထုတ်ဖို့လုပ်တယ်စားလိုက်ပါโอเคဆိုကျွန်တော်တို့ community တွေလာပါကိုတီကိုစားလိုက်ပါ I just want to congratulate everyone who's participated in this strike. I bowed my head down to you. I was one agency in 1988. And I feel you. In those days, we were shot, we ran away, and we never restarted. Luckily, our mother, Dr. Sasuji, said, no, we have no fear from freedom. And in this moment, I'm really glad that everyone is here and we are all united, and we must fight against this inhumane acts, and also we need to get our country restored into peace and democracy. Thank you. Hello, Migava. You know, Waka Waka, Rowan Lumu, Pavana, Chipare, Dine, Yalare Niku Monamania, Alum Jesu de Mare, Friday, weekday, good weekday or no, alone. ခွေယူပြီးတော့လာပေးတော့အတွက်အရင်ကျေးဇူးတင်ပါတယ်အရင်ဝတ်တာပါတယ်ဒီလိုမျိုးကြည့်ရတဲ့အတွက်ကျွန်တော်တို့ဒီလိုမျိုးလုပ်ချင်အတတ်နိုင်ဆုံးကဒီလိုမျိုးကျွန်တော်တို့လုပ်နိုင်တာဖြစ်တယ်เนาะကျွန်တော်တို့မှာမြန်မာပြည်မှာတော့ကျွန်တော်တို့ညီကောင်မောင်နှမများအတတ်တွေပေးပြီးမှဒီစစ်အာဏာကိုသူတို့protest လုပ်ချင်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အတတ်နိုင်ဆုံးလုပ်ရချင်ဖြစ်ပါတယ်ကျွန်တော်တို့ရေတော့ပေါ်အောင်ရမယ်အားလုံးကျေးဇူးတင်ပါတယ်ကဲနားတော့ရောက် please အားလုံးပဲမင်္ဂလာပါမင်္ဂလာရှိပါတယ်နော်မြန်မာနိုင်ငံစစ်အာဏာကျရှင်းဖို့ရန်ဒီကနေ့ကျွန်တော်ရောက်လာတာဖြစ်တယ်မင်္ဂလာရှိတယ်အမျိုးတွေမင်္ဂလာရှိတဲ့တိုင်းသူပြည်သားတွေတွေ့ရလို့အထူးပဲဝမ်းသာပါတယ်ကျွန်တော်တို့ကဝက်လုံကောကနေလာတဲ့ Zomi in Kwan community ဖြစ်ပါတယ်လို့ကျွန်တော်ဖွဲ့ရလဲဟိုမှာအများကြီးရှိပါတယ်မင်္ဂလာရှိကြပါတယ်အားလုံးဆိုတော့ကျွန်တော်တို့အနေနဲ့တာယုံကိုပြောချင်တာပါလဲဆိုလို့ရှိရင်တာမကြီးစစ်အာဏာရှင်လှုပ်ခဲတဲ့အရာတွေနှစ်ပေါင်း50ကျော်ဘာတွေတို့လှုပ်ခဲတယ်လဲအဲ့ဒါလေးကိုပြန်စဉ်းစားပြီးတော့မှ CDM ကိုစိတ်ဝင်စားပေးပါချက်ချင်းပဲပါဝင်ပေးပါလို့ဒီနေ့ကျွန်တော်ပြောချင်ပါတယ်ပြီးတော့မြန်မာပြည်မှာရှိနေတဲ့ပြည်သူပြည်သားတွေလည်းမာချင်ပါတယ်ပြောချင်ပါတယ်စိတ်ရမကြပါနဲ့အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အားလုံးကျေးဇူးတင်ပါတယ် thank you ကဲခုတော့တိမ်မဝေးကိုစေးပြထားတယ်ကျွန်တော်တဲ့ရပ်ဖို့ကြောင်းရှိတယ်ကျွန်တော်ကိုစောလွင်ဦးလားကျွန်တော်ကိုကြီးကတော့ပွဲတိုင်းကျွန်တော်ဒီကိုကြီးမပါလို့မရဘူးအကိုကြီးကျေးဇူးတင်ပါတယ်အားလုံးကျွန်တော်တို့ဟုတ်လားအားလုံးနဲ့အတူရပ်တည်တယ်48နာရီဒီအစာငတ်ခံဆန္ဒပြပွဲတည်လေကျွန်တော်ရည်ရွယ်ရှိတယ်ဒါကလည်းကျွန်တော်တို့ဒီနေ့ဘာလို့ခေါ်နေလဲဆိုတော့မြန်မာသာမနဲ့တာမှုသားများကြားအောင်ကျွန်တော်တို့ဒီရှေ့မှာလာပြီးတော့ပေါ်ပြနေတဲ့ကျွန်တော်တို့ဆန္ဒကပါလဲဆိုတော့အခုကျွန်တော်တို့ CRPH ဒီ
committee representing ပြည်တော်စုလွတ်တော်အတွက်နော်ကျွန်တော်တို့အဲ့ဒီမှာအဲ့ဒီအတဆင့်ပေါ်ပေါက်လာတဲ့ National Unity Government ကိုကျွန်တော်တို့တောင်းဖြားကြိုးစိုးတဲ့ဆိုတာနဲ့ National Government နဲ့အတူကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူအားလုံးရဲ့အောင်ပွဲဟာနော်လက်တကမ်းပဲလူတော်တယ်ဆိုတာကိုပြောချင်တယ်အထူးသဖြင့်တော့ကျွန်တော်တို့အခုနိုင်ငံတကာမှာရှိတဲ့ဖွဲ့စည်းတွေတရားဝင်ကောက်ခံရရှိတဲ့အချက်လက်အားဖြင့်စုစုပေါင်း3သိန်းကျော်မှာကျွန်တော်တို့ဒီမြန်မာစစ်ကောင်စီရဲ့လူခွေချိုးဖောက်မှုတွေမိုင်ကုန်ရှိနေပါပြီအဲ့တော့အဲ့ဒါတွေကကျွန်တော်တို့ ICC မှာကော ICJ မှာကောအရေးယူဖို့ရှိပါတယ်တကယ်တော့မင်းအောင်လှိုင်နဲ့စစ်ကောင်စီဟာတရားတွေအတွက်အားလုံးအတွက်တရားခံဖြစ်ပါတယ်နော်ကျွန်တော်တို့ National Unity Government ကအစိုးရအစစ်ဖြစ်လာပြီးတော့ဒီကိစ္စတွေကို ICC မှာအမှုဖွင့်ပြီးတော့အရေးယူသည့်ကာလတိုင်အောင်ကျွန်တော်တို့ဆက်လက်ပြီးတော့မကြာခင်ကာလမှာတွေ့မှာဖြစ်တယ်ခုချိန်မှာတာမတ်နဲ့တာမှုသားများကနောင်တရဖို့ချိန်တန်ပါပြီဟာလာပြည်သူနဲ့ပူးပေါင်းလို့ရပါတယ် National Unity Government ဟာကျွန်တော်တို့ government ဖြစ်တယ်လို့ခင်ဗျားတို့ government အဖြစ်နဲ့လည်းလက်ခံဖို့ကြိုးစိုးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပါအရေးတော်ပါအရေးတော်ပါ Thank you ကိုစနာကိုပဲကြည့်ပြလိုက်ဒါနဲ့ကကြည့်တို့ရတယ်တော့ကြောက်ဖို့လို့ရတယ် Okay မနေ့ကကျွန်တော်နာမည်ဇော်နာဝင်းပါဒါတော့ပွင့်နေစုနေမနေ့ကကျွန်တော်7နာရီအင်ဒိုနီးရှားတန်ရုပ်သွားပြီးတော့45မိနစ်အင်ဒိုနီးရှားကောင်ဆလာ2နဲ့စကားပြောခဲ့ပါတယ်အင်ဒိုနီးရှားကပြောချင်တဲ့ message ကဘာလဲဆိုတော့ကျွန်တော်တို့တောင်းဆိုတော့ပေါ့နော်သူတို့ပြောချင်တဲ့ message ကဘာလဲဆိုတော့အင်ဒိုနီးရှားအစိုးရရဲ့အင်ဒိုနီးရှားတာမတ်ရဲ့ဗမာပြည်သူတဲ့ထက်တဲ့ရက်တိပါလေဆိုတော့ကျွန်တော်ပုံမှန်လေးသူတို့ထုတ်ပြောတယ်အများကြီးဝမ်းသာအများကြီးဝမ်းသာဆိုသူတို့အင်္ဂလိပ်လိုပြောတာက we stand with the people of Myanmar အဲ့ဒါပဲသူတို့ထုတ်ပြောတယ်နောက်ပြီးတော့သူတို့အစိုးရ level ချင်းမှလည်းအစည်းအဝေးတွေ့တိုင်းတရားကိုသူတို့အများကြီးထုတ်ပြောတယ်လို့ကျွန်တော်တို့ပြောပါတယ်နောက်တစ်ခုကျွန်တော်တောင်းဆိုတာကအင်ဒိုနီးရှားမှာရှိတဲ့မြန်မာလူမျိုးတွေအားလုံးကိုအင်ဒိုနီးရှားအစိုးရကကျေးဇူးဆောင်ရှောက်ဖို့ကျွန်တော်တောင်းဆိုပါတယ်အဲ့ဒါပါလဲဆိုတော့အင်ဒိုနီးရှားမှာရှိနေတဲ့မြန်မာလူမျိုးတွေဟာဒီစစ်အာဏာရှင်စန့်ကျင်တဲ့လူတွေရှိမှာပဲဘယ်သူမှအစိုးရနဲ့စစ်အာဏာရှင်နဲ့ရက်တီလူမျိုးမရှိဘူးဒါပေမဲ့အဲ့လိုအင်ဒိုနီးရှားမှာနေထိုင်နေတဲ့မြန်မာလူမျိုးများဗီဇာကုန်ကျလို့ရှိဗီဇာတက်တန်းတိုးပေးဖို့နဲ့မြန်မာအင်ဒိုနီးရှားမှာရှိတဲ့မြန်မာလူမျိုးကိုကျေးဇူးဆောင်ချုပ်ပေးဖို့ကျွန်တော်အဲ့ message ကိုကျွန်တော်အင်ဒိုနီးရှားတာမတ်ကိုအဲ့ညီမထပ်ပြောချင်တခုလောက်ပြောပြလိုက်ကျွန်တော်တို့ကတော့အဓိက NUG ကိုအတိမတ်ပြုဖို့ရယ်ပြီးတော့နောက် NUG ကိုဒီမနှက်ဖြန်လုံးမဲ့ပွဲအတွက်ကိုသူတို့ရှိမှလုံးမဲ့ summit ကိုပေါ့နော်ဖိတ်ဖို့အတွက်ကိုကျွန်တော်တို့အဓိကဟောဖြစ်ပါတယ်သူတို့ကြည့်ရတာကျွန်တော်တို့ပေါ်မှာလိုလားလားရှိပြီးတော့တည်ကြကြဟို message clear message ပေးပါတယ်ကျွန်တော်တို့နဲ့အတူတူဒီရက်တည်ပေးတယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ဆိုကျေးဇူးတင်ပါတယ်အဲ့ဒါလေး share ချင်လို့ပါကျွန်တော်တို့မနက်ကသွားထားတဲ့အကြောင်းဟုတ်အောင်ညိုစကားနည်းနည်းတော့ပြောချင်ပါတယ်တပည့်ဟန်ကဆိုင်ရတယောက်ပါဥဒအောင်ညိုဆိုဥတက်ပေးရဆိုရင်ကိုယ့်ကိုယ်တော့အထင်မကြီးစေချင်ဘူးအဖွားနဲ့တိတ်ပြီးတော့အသက်ကမပါလို့ဥတက်ပေးတာအဲ့ဒါလေးတော့သိစေချင်တယ်အဲ့တန်ရုံးထဲမှာရှိနေဥဒအောင်ညိုဝန်ထမ်းတွေအုံနောက်ခွေးစားသွားတာလားမသိဘူးခင်ဗျားတို့ကဘာနဲ့တူလဲသိတာခင်ဗျားတို့ပညာရအလက်ကားတွေမရောက်လိုက်တဲ့အလုပ်လုပ်ပေးနေရဆိုတော့ခင်ဗျားတို့ကဘာနဲ့တူလဲသိတာလမ်းမေးမှာပေါက်နေခွေးသေးပန်းနဲ့တူတယ်ပညာရအလက်ကားဖြစ်နေတဲ့အတိုင်းပဲဥဒအောင်ညို့ပြောချင်တာကလေကျွန်တော်ဥဒအောင်ညို့ရှိတော့တစ်ခေါက်လာတွေ့ပါတယ်လာတွေ့တဲ့အချိန်တော့ဥဒအောင်ညို့ကျွန်တော်လောက်ချီပြီးတော့ပြောခဲ့တယ်သမီးတို့ကိုကူညီပေးပါလို့အဲ့တော့ခင်ဗျားဘာပြောခဲ့လဲအခုကခင်ဗျားဘယ်လိုလုပ်နေလဲကိုယ့်ကိုအတီးသုံးပြင်မှာပေါ့ပြီးတော့ဒီတိုင်ရောကပြည်သူတွေရဲ့အခွန်ဗန်နာတွေနဲ့ထားထားတဲ့နေရာပါပြည်သူပိုင်းတဲ့နေရာပါမင်းအောင်လိုက်ပိုင်းတဲ့နေရာမဟုတ်ပါဘူးမင်းအောင်လိုက်ကိုထောက်ခံနေဆိုလို့ရှိရင်အခုတည်းတိုင်ရုံးထဲကနေထွက်သွားပေးပါဟုတ်တယ်အခုတည်းထွက်သွားပေးပါမင်းအောင်လိုက်ပိုင်းတဲ့နေရာမဟုတ်ပါဘူးမင်းအောင်လိုက်ပိုင်းတဲ့နေရာမင်းအောင်လိုက်တောင်းမှနေချင်းမင်းအောင်လိုက်ပိုင်းတဲ့နေရာကိုပဲသွားပေးပါအခုတည်းထွက်သွားပေးပါ We don't want that kind of person who want to support to military terrorists,
who want to support to carry the people, who want to support the children, who want to support to carry our children. Please get up! Get up! Get up! Aku not yao channel more music here. Not yao kui yao kui toto kui. Please, can you speak 2 minutes? Good morning, ladies and gentlemen. My name is Tonu. I would like to acknowledge the Ngunnawal people who are in traditionally custom in this land, which we are all meet. I would like to thank everyone for coming here rally in Canberra, show your support. I'm just going to make it briefly one again. There is no better time than to be here, this rally, to demonstration our unmatched support the national unity government in Myanmar. As we all know that Myanmar has been ruled by the military dictatorship for more than 70 years. We know that many uprisings have been combat with trouble the military dictatorship in Myanmar. But this time, we are no longer at the past demonstration. Now, we have shown our unity, strength, and determination that no one had ever seen in our generation. No one had ever witnessed the unity, all ethnic group, army, and different religions. The strength of realizing the dictatorship from all walks of life, and the determination, the end of the military dictatorship from the land of Myanmar through the Myanmar Spring Revolution. We are in the fight not for one person and not for one political party. For all people in Myanmar to achieve equal rights, equal opportunity, and no one will be left behind as we progress toward for the federal democracy. We are confident that we will fight to win against the military dictatorship in this spring revolution. With the victory we within our reach, let us all do what we can do to support those back home in Myanmar who are risking their life through daily protests in civil disobedience movement. Ethnic army who are fighting to win the terrorist military dictatorship group. Everyone in the nation, the national unity government working tirelessly to recruit the dictatorship once for all. For the immediate release all political prisoners to establish federal democracy in Myanmar. Thank you very much. Thank you, Guto. Okay, good day. 2 minutes for him. ကျွန်တော်မြန်မာတန်ရုံးတဲ့တ
တာမတ်ဟောင်းဥတောင်ညို့ကျွန်တော်နည်းနည်းပြောချင်ပါတယ်တာမတ်ဟောင်းလို့ခေါ်တဲ့အကြောင်းကတော့ဥတောင်ညို့ရဲ့ဩစတြေးလျနိုင်ငံဆိုင်ရာမြန်မာတာမတ်ဆိုတဲ့ status ဟာ expire ဖြစ်ပြီးသွားပါပြီဘာဖြစ်လို့လဲဆိုတော့ဥတောင်ညို့ခန့်ခဲ့တာမြန်မာနိုင်ငံဒီမိုကရက်တစ်အစိုးရအများသိထားတဲ့ NLD အစိုးရနေပြီးတော့မြန်မာကိုယ်စားလှယ်ဖြစ်မြန်မာတန်ရုပ်တန်မဖြစ်စေလွတ်ပြီးတော့ဩစတြေးလျနိုင်ငံကအတိမပြုခန့်ထားတာဖြစ်ပါတယ်အခုချိန်မှာမင်းအောင်လှိုင်ကမြန်မာအစိုးရကိုဖမ်းချုပ်ထားပြီးတော့တိုင်းပြည်ကိုသူထင်သလိုအုပ်ချုပ်နေတဲ့အတွက်ဩစတြေးလျနိုင်ငံအစိုးရမင်းအောင်လှိုင်ရဲ့စစ်တပ်ကိုမြန်မာအစိုးရဖြစ်အတိမမပြုပါဘူးအဲ့တော့ဥအောင်သာညွန့်ကလည်းမင်းအောင်လှိုင်ကိုကိုစားပြုရဆိုရင်ဥအောင်သာညွန့်ရဲ့တာမတ်စစ်တပ်ဟာအတိမမပြုပါဘူးကျွန်တော်တို့ community ကလည်းအတိမမပြုပါဘူးဥတောင်ညွန့်ဟာဩစတြေးလျနိုင်ငံဆိုင်ရာမြန်မာတာမတ်ကြီးဖြစ်လုံးဝမရှိတော့ပါဘူးတေချာတော့ကျွန်တော်ပြောရင်ကျွန်တော်တို့စင်ဒီမှာဥတောင်ညွန့်ရဲ့အများကြီးအဝင်ထွက်ရင်းနှီးမှုတွေရှိခဲ့တယ်ဒါပေမဲ့အဲ့ဒါတွေကလည်းဒီနေ့ကစပြီးပြီးဆုံးသွားကြောင်းဥတောင်ညွန့်ကိုကျွန်တော်တို့စင်ဒီမြန်မာ community ပြီးတော့ဩစတြေးလျမြန်မာ community ကဗီဇာလုံးဝပိတ်လိုက်ပါပြီဥတောင်ညွန့်ကျွန်တော်တို့ community ကိုလာခွင့်မရှိပါဘူးဥတောင်ညွန့်ရဲ့လောက်ခံတန်ရုံးဝန်တန်းတွေလည်းကျွန်တော်တို့ community ကဗီဇာပိတ်ပြီးသွားပါပြီခင်ဗျားတို့ဟာမြန်မာ community နဲ့မသက်ဆိုင်ပါဘူးမြန်မာ community ခင်ဗျားတို့လုံးဝ support မလုပ်သူအများအားစန့်ကျင်ကန့်ကွက်သွားမှာဖြစ်ပါတယ်ဒီနေ့ကစပြီးတော့ဥတောင်ညွန့်နေတဲ့မြန်မာတန်ရုံးဝန်တန်းတွေရောစဉ်းစားပါကကျွန်တော်မြန်မာပြည်သူတွေက CRPP ရဲ့စီစဉ်ဆောင်ရွက်မှုနဲ့အတူ NUG ဆိုတဲ့ National Unity Government ဖွဲ့ပြီးသွားပါပြီအဲ National Unity Government ကလည်းဒီနေ့မနေ့မှာပဲကျွန်တော်တွေ့ခဲ့ပါတယ်Scandinavian country တွေကအတိမတ်ပြုလိုက်ပါပြီနောက်ပိုင်းမှာအခုအာဆီယံလည်းအခုကျွန်တော်တို့ကြိုးစားနေပါတယ်အာဆီယံတွေအတိမတ်ပြုဖို့အစိုးရအတိမတ်ပြုဖို့တပြည့်ပြည့်နဲ့ NUG government ဟာနိုင်ငံတကာအတိမတ်ပြုတဲ့မြန်မာနိုင်ငံကိုစားပြုမြန်မာအစိုးရဖြစ်လာမှာကျင်းနေပါတယ်အဲ့တော့ဥတောင်ညွန့်တို့အနေနဲ့အတိညာရှိမယ်သတိထားမိမယ်ဆိုရင်အမြန်ဆုံးtwo option ပါနော်အမြန်ဆုံး NUG ဆိုရစီမှာခင်ဗျားတို့လက်နဲ့ချပါသို့မဟုတ်ရင်ကျွန်တော်တို့ဩစတြေးလျမှာရှိတဲ့မြန်မာ community မှာခင်ဗျားတို့လက်နဲ့ချပါအဲ့တော့မဟုတ်ခင်ဗျားတို့ကမင်းအောင်လှိုင်ရဲ့တပည့်မင်းအောင်လှိုင်ရဲ့နောက်လိုက်မင်းအောင်လှိုင်ရဲ့စစ်ခွေးများဖြစ်ကျွန်တော်တို့ကတန်းနဲ့တတ်မှတ်ပြီးတော့မင်းအောင်လှိုင်နဲ့အတူခင်ဗျားတို့တရားစီရင်ခံမယ်ဆိုတာကျိတ်တွေမှတ်ထားပါဒါပါပဲဗျာရေတော်ရေတော်ရေတော် Thank you good day thank you ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့မိတ်ဆွေများအားလုံးကကျွန်တော်တို့တကယ်ကိုကျွန်တော်တို့အင်တန်တင်ပေါ်ကြော်ကြတဲ့လူတွေဖြစ်နေပြီအတွင်းကနေကျွန်တော်တို့ဗီဒီယိုရိုက်နေ That's beautiful so ကိုတင်မြကခုတော့ဦးတာဘီခေါ်ကျွန်တော်ကပါအောင်ညွန့် okay ကျွန်တော်အရှိရနေပြီးတော့ slogan တစ်ခုပို့တိုက်ပေးမယ်ပါအောင်ညွန့်နဲ့အပေါင်းပါများဒုတန်ရုပ်ကဖက်သွားဘောတူလားပါအောင်ညွန့်နဲ့အပေါင်းပါများဒုတန်ရုပ်ကဖက်သွားပါအောင်ညွန့်နဲ့အပေါင်းပါများဒုတန်ရုပ်ကဖက်သွားပါအောင်ညွန့်နဲ့အပေါင်းပါများဒုတန်ရုပ်ကဖက်သွားပါအောင်ညွန့်နဲ့အပေါင်းပါများဒုတန်ရုပ်ကဖက်သွားအရေးတော်ကျွန်တော်တို့အရင်တော့လူထင်ခဲလို့တမင်ချွေးခဲ့တယ်လူထင်ခဲလို့တမင်ချွေးခဲ့တယ်အခုကခွေးဖြစ်သွားပြီဦးလည်းမတရဘူးသာအောင်ညိုးနဲ့အပေါက်ပါဗျာသာအောင်ညိုးနဲ့အပေါက်ပါဗျာ Thank you အခုကျွန်တော် slogan တစ်ခါတိုင်းမယ်ပြီးရင်ကျွန်တော်တို့ဓမ္မကျွန်တော်တို့အင်းလုပ်မယ်အင်းလုပ်ပြီးတော့ကျွန်တော်တို့ Parliament House မှာကျွန်တော်တို့တက်ဆူမယ်ဆိုတော့ကျွန်တော်တို့20-25 minutes လောက်ကျွန်တော်တို့ဟိုမှာ prepare လုပ်မယ်1 o'clock ဟိုမှာစမယ် Thank you ကျွန်တော်တို့ဒီ slogan ဆော်ပြီးအလုပ်ရပါပြီလားတချင်းရဲ့အနောက်မှာကျွန်တော်တို့ဆော်ရရှိတယ်ရပါပြီနည်းနည်းလေးကျွန်တော်ပမာလို့အေးဦးမယ်နော်ပမာလို့ Are we ready? Goodbye! Democracy, yes, yeah! Democracy, yes, yeah! Because you lot of gossip comedy, because you lot of gossip
သားညီညွတ်ရေးဆိုရအမတ်ပြေ sorry အမျိုးသားညီညွတ်ရေးဆိုရအမျိုးသားညီညွတ်ရေးဆိုရအမတ်ပြေအမျိုးသားညီညွတ်ရေးဆိုရအမတ်ပြေတော်ရပြည်ထောင်စုတည်ဆောက်ရေးတော်ရပြည်ဆောက်ရေးတည်ဆောက်ရေးတော်အောင်ဆန်းစုကြည်နဲ့ထိုင်သိက္ခာနိုင်ငံသမားများတော်အောင်ဆန်းစုကြည်နဲ့ထိုင်သိက္ခာနိုင်ငံရဲ့သမားများပါစီကံပြည်သူများပါစီကံပြည်သူများပြည်သူအားတော်ပြည်သူအားတော်ရောက်မတဲ့နဲ့ရောက်မတဲ့နဲ့တော့ပြည်သူတွေညီခဲ့လာရဲ့တော့ပြည်သူတွေညီခဲ့လာရဲ့မတရားတဲ့အမိတ်အာဏာဟုတ်မြောက်မတရားတဲ့အမိတ်အာဏာဟုတ်မြောက်စစ်အာဏာရှင်စနစ်ချက်ဆုံးရဲ့အာဏာရှင်စနစ်ချက်ဆုံးရဲ့အာဏာရှင်စနစ်ချုပ်ရဲ့အရေးတော်ဘုံအရေးတော်ဘုံအရေးတော်ဘုံ Thank you. Thank you very much, all the police. We appreciate that you support us, you understand us, what we're doing now. You know what happened in Burma. So thank you very much. Thank you. ကျေးဇူးအားလုံးအထူးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့လာရောက်ပေးတဲ့လူတွေအကုန်လုံးစိတ်ဓာတ်တွေကိုလည်းကျွန်တော်အထူးလေးစားပါတယ်အားလုံးပါလီမန်ဟောက်ကိုချီတက်ကြမယ်ဘတ်စကားလာမယ်လို့ပြောပါတယ်ဆိုတော့ဘတ်စကားမှာလူအများကြီးပို့တယ်တဲ့ဟိုမရှိရင်ဘတ်စကားမှာလူအများကြီးပို့တယ်လိုက်လို့ရပါတယ်တဲ့ခုံတင်ပြပဲအားလုံးအထူးကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့လာပြီးတော့ဒီကျွန်တော်တို့ Hunger Strike ကိုလာရောက်စူပေါင်းပြီးတော့ဟို NUG ထောက်ခံပွဲလာလုပ်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်ရေတော်ဘုံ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 
ခံစားနေရမယ်မိသားတွေသမီးတွေလက်တွေပြဘကုံးပေါ်တန်းတင်ထားတဲ့မိသားတွေနားတဲ့ချာနေရမလို့ပဲခက်ခဲရရှိစီကုန်တဲ့ကြော်သွားမယ်စိတ်ကိုထားရချီကိုဝိုင်းလို့ကြရင်ပိတ်ထားတဲ့ကမ်းပြပွင့်မှာပါဒီပင်ကောင်းမှာတောင်းလုံးနာလို့ရမှာဟဲ့မရကိုရရင်ရပြန်ရရင်ဆုံးပြီးသွားမှာပါတန်ဖိုးတွေရှိမှချစေကြောင်းလုံးမောင်းထုတ်သွားမှာပါနိုင်ရရင်ကရင်ကမယ်နိုင်ရရင်သွေးရရဲ့နေမှာပိတ်ထားတဲ့နာတွေကအကုန်လုံးအော်ပြောမှကြပါပါအာနာရှင်မောင်းတော့ကြမယ်လို့ရှိဒီလူတွေကန့်ွက်ကြမယ်လို့ရှိတန်ဖိုးတွေတို့သူပြီးအနန္တရာတွေ့ရဲ့ရင်မို့လို့ဒီအာနာရှင်မောင်းတော့ကြမယ်လို့ရှိဒီလူတွေကန့်ွက်ကြမယ်လို့ရှိတန်ဖိုးတွေတို့သူပြီးတရားတွေ့ရဲ့ရင်မို့လို့ဒီဆန္ဒပေါ်တော့ကြမယ်အမတ်ရဘက်မှာငါတို့ရဲ့ဒီဆုံးထိသွားမှာပါတန်ဖိုးတွေရှိမှချစေပြောင်းလို့မောက်ထုတ်သွားမှာပါဟဲ့နိုင်ရရင်ကချင်ကနိုင်ရရင်သွေးတွေရဲ့နေမှာပိတ်ထားတဲ့နာတွေကအကုန်လုံးအော်ပြောမှကြမှာပါအာနာရှင်မောင်းထုတ်ကြမယ်လို့ရှိဒီလူတွေကန့်ွက်ကြမယ်လို့ရှိတန်ဖိုးတွေတို့သူဒီမရတွေ့ရဲ့ရင်မို့လို့ဒီအာနာရှင်မောင်းထုတ်ကြမယ်လို့ရှိဒီလူတွေကန့်ွက်ကြမယ်လို့ရှိတန်ဖိုးတွေတို့သူဒီမရတွေ့ရဲ့ရင်မို့လို့ဒီဆန္ဒပေါ်တော့ကြမယ်မရဘက်မှာငါတို့ရဲ့ဒီဆန္ဒပေါ်တော့ကြမယ်မရဘက်မှာငါတို့ရဲ့ဒီဒီမိုကရေစီရရှိလေဟိုးယေဒီမိုကရေစီရရှိလေဟိုးယေတို့နဲ့ရုံးထွက်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်大钟瑞乌，朝来西人，可怜如今够包围下面，认真了例如对二楼为胸推下面，人能耐羞涩的思